င်္ဂလာပါရှင်။မိုးလေဝသခန့်မှန်းချက်တွေကိုကျမဇူလိုင်မျိုးကတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။ဧပြီလ24ရက်နေ့မနက်9:15မိနစ်ချိန်ကယ်ပါနာဝမ်ဂျူရူကနေတိုင်းတာပေးချက်အရမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိမ်ထူထပ်နေပြီးတော့ကပ်ပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်မှာတိမ်အထင်အင်းဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံမြောက်ပိုင်းနဲ့အနောက်ပိုင်းဒေသတွေမှာတိမ်ထူထပ်နေပြီးတော့ကြံဒေသတွေမှာတိမ်အထင်အင်းဖြစ်ထွန်းနေတာကိုတွေ့ရပါတယ်ရှင်။ဧပြီလ25ရက်နေ့အတွက်မြမပင်လယ်ပြင်ခြေနေခန့်မှန်းချက်အနေနဲ့ကတော့မြမကဲရိုရဲနဲ့ကန်လွန်ပင်လယ်ပြင်မှာလှိုင်းအနှင်းငယ်ကနေလှိုင်းအသင်းအတင်းရှိနိုင်ပါတယ်။လှိုင်းမြင့်နေနေနဲ့ကတော့ရခိုင်ကဲရိုရဲ၊မြဝကျုံမော်ကဲရိုရဲ၊မွန်ကဲရိုရဲ၊တနင်္သာရီကဲရိုရဲနဲ့ရှောင်းတဲ့ကန်လွန်ပင်လယ်ပြင်မှာလှိုင်းမြင့်2ပေကနေ3ပေလောက်ထိမြင့်တက်နိုင်ပါတယ်။လီတက်ကနိုင်မှုခြေနေခန့်မှန်းချက်အနေနဲ့ကတော့ရခိုင်ကဲရိုရန်မြဝကျုံမော်ကဲရိုရန်မွန်ကဲရိုရန်နဲ့တနင်္သာရီကဲရိုရန်တွေအားလုံးမှာလီတိုက်တုံးကတနအီကို10မိုင်ကနေ12မိုင်လောက်ရှိနိုင်ပါတယ်ရှင်။ဧပြီလ25ရက်နေ့အတွက်မိုးရွာသွန်းနိုင်မှုခန့်မှန်းချက်အနေနဲ့ကတော့ကချင်ပြည်နယ်၊ရှမ်းပြည်နယ်၊ချင်းပြည်နယ်၊ကရင်ပြည်နယ်၊ကယားပြည်နယ်၊စကိုင်းတိုင်းနဲ့တနင်္သာရီတိုင်းတွေမှာနေရာကျဲကျဲမိုးထစ်ချုံရွာနိုင်ပြီးတော့မွန်ပြည်နယ်ရခိုင်ပြည်နယ်နဲ့မန္လေးတိုင်းတွေမှာနေရာကွက်ကြောင်မိုးထစ်ချုံရွာနိုင်ပါတယ်။ကျန်တဲ့ပြည်နယ်နဲ့တိုင်းတွေမှာကတော့တိမ်အထင်အင်းဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ဧပြီလ25ရက်နေ့အတွက်ခရမ်းလုံရောင်ကြီးဖြစ်ပေါ်နိုင်မှုအခြေအနေအနေနဲ့ကတော့ကရင်ပြည်နယ်မှာခရမ်းလုံရောင်ကြီးအညွန့်ကိန်းတန်ဖိုး17မွန်ပြည်နယ်မှာခရမ်းလုံရောင်ကြီးအညွန့်ကိန်းတန်ဖိုး 10.9 နဲ့ခရမ်းလုံရောင်ကြီးမြန်မာတဲ့အခြေအနေမှာရှိနေပြီးတော့ကျန်တဲ့ပြည်နယ်နဲ့တိုင်းတွေမှာကတော့ခရမ်းလုံရောင်ကြီးအညွန့်ကိန်းအဆင့် 17 ထက်ကျွလွန်နဲ့လွန်ကဲအဆင့်မှာရှိနေပါသေးတယ်။ဒါကြောင့်မို့ပရိသတ်တွေအနေနဲ့မိုးရွာနေတယ်ဆိုပေမဲ့လည်းခရမ်းလုံရောင်ကြီးအနေအကိုမပေါ်စားပဲဂယူးဆိုင်ဖို့လိုတဲ့ဆိုတဲ့အကြောင်းကိုသတိပေးပါစီရှင်။ဆက်လက်ပြီးတော့မြို့တော်ကြီးတွေရဲ့နေ့ပူချိန်နဲ့မိုးလေဝသခန့်မှန်းချက်တွေကိုတင်ဆက်ပေးပါမယ်။နေပြည်တော်နဲ့နေတွိုင်းမှာအမြင့်ဆုံးပူချိန် 36 ဒီဂရီစင်တီဂရိတ်အနည်းဆုံးပူချိန်ကတော့ 24 ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။နေရာကွက်ကြားမိုးထစ်ချုံရွာနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။ရန်ကုန်မြို့နယ်နေကြွားမှာအမြင့်ဆုံးပူချိန် 38 ဒီဂရီစင်တီဂရိတ်အနည်းဆုံးပူချိန်ကတော့ 23 ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။တင်အထင်အင်းဖြစ်ထွန်းနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။မန္တလေးမြို့နယ်နေကြွားမှာအမြင့်ဆုံးပူချိန် 36 ဒီဂရီစင်တီဂရိတ်အနည်းဆုံးပူချိန်ကတော့ 24 ဒီဂရီစင်တီဂရိတ်လောက်ရှိနိုင်ပါတယ်။မန္တလေးမှာလည်းနေရာကွက်ကြားမိုးထစ်ချုံရွာနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်။TVV မိုးလေဝသအစီအစဉ်ကိုခုလိုအချိန်ပေးပြီးရှုအားပေးကြတဲ့အတွက်ပရိသတ်ကြီးကိုကျေးဇူးများကြီးတင်ပါတယ်ရှင်။ဆက်လက်ပြီးတော့လည်းနေပြည်တော်ရန်ကုန်နဲ့မန္တလေးမြို့တွေရဲ့တပတ်အတွင်းမိုးလေဝသခန့်မှန်းချက်တွေကိုထုတ်လွှင့်တင်ဆက်ပေးသွားအောင်မှာဖြစ်ပါတယ်ရှင်။